အားလုံးပဲမင်္ဂလာခင်ဗျာကျွန်တော်တို့ရဲ့ Tower One Computer Hardware Network Training and Solution Center မှာကြိုဆိုပါတယ်ကျွန်တော်နာမည်ကျော်စိုးပါခင်ဗျာအဲကျွန်တော်တို့ဒီနေ့လုပ်ငန်းဝင်သုံး Computer Basics Online Class မှာသင်တဲ့သင်ခန်းစာ Lesson 39ရောက်ပြီပေါ့နော်ဆိုတော့ဒီ Lesson 39မှာကျွန်တော် Microsoft Excel နဲ့ပတ်သက်တဲ့ Lesson တစ်ခုတင်မယ် Lesson 3ပေါ့နော်အဲဒီသင်ခန်းဒီမှာကျွန်တော် Lesson 3မှာကျွန်တော်ဘာကြောင်းပြောမလဲဆိုရင်ကျွန်တော်ဒီမှာပုံလေးမှမြင်ရတဲ့အတိုင်းပဲကျွန်တော်တို့ဒီမြန်မာသားစလုံးနေမှာအဲကျွန်တော်နောက်ကဒသမနောက်မှာတုံညာထည့်တာတွေဟောနော်ဆိုတော့ဒသမနောက်မှာကျွန်တော်တို့တုံညာထည့်တဲ့ဟာတွေเนาะအဲနောက်ပြီးရင်ကျွန်တော်တို့ဒီမြန်မာသားစလုံးနေအပေါင်းနှုတ်မြန်မာသားစလုံးဒီကတော့ဟိုအပေါင်းနှုတ်မြောက်စားလောက်တာရယ်ကျွန်တော်တို့ဒီမြန်မာသားစလုံးနေကျွန်တော်တို့ဟောပေါ့ပေါင်းတာနှုတ်တာတွေပေါ့နော်ပေါင်းတာအဓိကပေါင်းတာတွေပေါ့နော်ဒါကိုကျွန်တော်တို့သင်မှာဖြစ်ပါတယ်ဟုတ်ပြီနော်โอเคအဲ့တော့ကျွန်တော်တို့လိုက်ပြီးတော့ကြည့်အောင်နော်โอเคအဲ့တော့ကျွန်တော်ပုံမှန်တိုင်းမယ် AJ နဲ့ပတ်သက်တဲ့အတွက်ကြောင့်မလို့ AJစာရွက်တွေယူလိုက်မယ် Excel lesson 3လို့ပြလိုက်မယ်နော် Okay အဲ့ဒီမှာကျွန်တော်တို့ပုံမှန်တိုင်းပဲ page လေးရောက်တဲ့တဲ့ကိုသွား margin narrow orientation ကိုကျွန်တော်တို့ landscapeစက်ကပါလို့လေးတာ A4 ယူလိုက်မယ်ပြီးရင်ကျွန်တော် home တက်ထဲကပြည်တော်စုပြည်တော်စုဖွင့်ယူလိုက်မယ်ဟုတ်ပြီနော်အဲ့တော့ကျွန်တော်တို့ယူဆုံးဒီအပေါင်းပေါ့အပေါင်းအေးစဲမှာကျွန်တော်တို့ပေါင်းတာကျွန်တော်ပြောပြနော်1ရယ်2ရယ်3 4 5တင်းတဲ့3.5ပေါင်းမယ်ဒီတည့်ရဲ့2ရဲ့3ရဲ့5လို့ပေါင်းလိုက်မယ်တထမတနည်းကအော်တိုဆန်းနဲ့ပေါင်းမယ်အဲ့တော့ဒီကိုရီဇတ်ထွက်ကျင်တဲ့နေရာကြီးကိုဆက်လက်မှတ်လိုက်မယ်ပြီးရင်ကျွန်တော်တို့ home tab တဲကကျွန်တော်တို့ဒီမှာ editing group ပေါ့ sorry ပုံလေးနဲ့ quay နေတယ် home tab ရဲ့ဒီ home tab ရဲ့ home tab ရဲ့ကျွန်တော်တို့ဒီနောက်ဆုံး editing group ထဲမှာအော်တိုဆန်းဆိုတာရှိတယ်အရင်ဆုံးဆက်လက်မှတ်လိုက်မယ်ပြီးရင်အော်တိုဆန်းလေးကိုနှိမ့်ငတ်ဟောဒီမှာဆိုရင်ဒါပေါင်းရင်းထွက်လာဟုတ်ပြီနော်အဲ့လိုပဲကျွန်တော်တင်း17နဲ့22နဲ့ပေါင်းမယ်ဘယ်လိုပေါင်းလဲဆက်လက်မှတ်လိုက်နော်ဆက်လက်မှတ် result ထွက်တဲ့ query ကိုဆက်လက်မှတ်ပြီးရင်ကျွန်တော် home tab ထဲကကျွန်တော်ဒီမှာ auto send လေးရှိတယ်အဲ့တော့တန်းနေလိုက်30နဲ့မှာ3ဆိုပြီးတန်းပြီးတော့အပြည့်ထွက်လာဟုတ်ပြီနော် okay ဒါကတော့ကျွန်တော်တို့ auto send နဲ့ပေါင်းတာဒါကတော့ကျွန်တော်တို့ဘယ်လိုပေါင်းလဲဆိုတော့ဒီအလျားလိုက်ပေါင်းလို့ရတယ်ထောင်းလိုက်ပေါင်းလို့ရတယ်ကျွန်တော်တို့ကြော်ပြီးတော့ပေါင်းလို့မရဘူးဥပမာဒီ17နဲ့15နဲ့တော့ပေါင်းလို့မရစတင်နဲ့နော်အဲ့လိုမျိုးတွားပြီးတော့လုပ်လို့မရအောင်ဟုတ်ပြီနော်အဲ့တော့ကျွန်တော်တို့ဒီ17နဲ့15နဲ့ကျွန်တော်ပေါင်းကျင်တယ်ပေါ့နော်အမှကျွန်တော်တို့တက်တက်ပေါင်းမယ်ပေါ့အမှကျွန်တော်ဖြတ်လိုက်မယ်ပြန်ပြီးတော့ဆက်လက်မှတ်ပြီးတော့ delete key ကိုနှိပ်လိုက်အဲ့တော့ကျွန်တော်တို့မှာဆိုရင်ဒီမှာ22 30 17 15 16ထားလိုက်ဗျာခဏနဲ့ကျွန်တော်တို့ကြည့်လိုက်ဟုတ်တော့ sorry ကျွန်တော်ပြန်ဖြတ်လိုက်မယ်အမှ1ကျော်နော်1 3 6 5 6 3 6 အဲ့ဒီလိုမျိုးဖြောက်တောက်ဖြစ်နေတဲ့စလုံးတွေကျွန်တော်ပေါင်းမယ်ပေါ့ဥမာ1နဲ့66နဲ့ပေါင်းမယ်ပေါ့ဘယ်လိုပေါင်းမလဲဆိုရင်အဲ့တော့ကိုယူဆုံးreset ထွက်ခြင်းနဲ့ဥပါကိုယူဆုံး select မှတ်ပြီးတော့ equation လေးရေးရေးပြီးရင် tick ဆဲကွက်ကို click ပြီးပြီးရင်အပေါင်းကလုတ်လေးကိုနှိပ်လိုက် sorry ပေါင်းပြီးရင်66လေးကို select မှတ်ပြီးရင်အနာခေါ်လိုက်ဟုတ်ပြီနော်ဒီလိုမျိုးကျွန်တော်ပြလဲပြန်ပြမယ်နော်ပြန်ပေါင်းနေတယ်ဆိုရင်ကို reset ထွက်ခြင်းနဲ့ဥပါမှာ click ပေးလိုက် equation ရေးရေးပြီးရင်ကိုပေါင်းခြင်းနဲ့ခဏန်းကိုနှိပ်ပြီးရင်ကိုကပေါင်းမယ်ဆိုရင်အပေါင်းနောက်ထပ်6အပေါင်း5
အပေါင်း1 6ရက်5ရက်1ရက်ပေါင်းရင်ဘယ်လောက်လဲ12ပြီးရင်နောက်ဆုံးမှာအန်နာခေါ်လိုက်12ထွက်လာလိမ့်မယ်ဟုတ်ပြီနော်ဒါကကျွန်တော်တို့ကပေါင်းတာနော်ပေါင်းတာအဲဒါပေါင်းတဲ့ပုံစံလေးပေါ့နော်ကိုအရင်ဦးကြီးကတော့ကို reset ထားခြင်းတဲ့ဘက်ကိုသွားပြီးတော့ imagine ရင်ရေးရ imagine ရေးပြီးမှကျွန်တော်တို့လုပ်လို့ရတယ်နော်အဲနှုတ်မယ်ဗျာနှုတ်မယ်ဆိုရင်12ထဲကအနှုတ်6ကိုနှုတ်မယ်ဘယ်လောက်ကြံလဲ6ကြံတာပေါ့ဟုတ်ပြီနော်ပြန်နှုတ်ကြည့်အောင်6ထဲကနေပြီးတော့နော်6ထဲက9ကိုနှုတ်မယ်ဘယ်လောက်ကြံလဲ sorry 6အနှုတ်5တကြံတယ်လေဟုတ်နော်ညာချင်း66တဲ့ကနှုတ်ဘယ်လောက်ကြံမလဲဆိုတော့112ကိုနှုတ်မယ်ရှေ့ရနေပြီးတော့အနှုတ်နဲ့ထွက်တယ်ဟုတ်ပြီနော်โอเคကျွန်တော်ဒီလိုမျိုးလို့ဒါကတော့ကျွန်တော်တို့နှုတ်တာဟုတ်ပြီနော်နှုတ်တယ်ကျွန်တော်တို့ဗာလဲဆိုရင်နှုတ်တယ်ကျွန်တော်တို့ပေါင်းတယ်ပြီးရင်ကျွန်တော်တို့မြှောက်မယ်အဲမြှောက်မယ်ဆိုရင်လည်းဘယ်လိုလဲဆိုရင်အရင်ဆုံးပဲကို reset ထွက်ခြင်းတဲ့ဘက်ကို equation ရေးလိုက်1 8နဲ့အတွင်းနဲ့8 8ခရီးဝင်လေးပေါ့ခရီးဝင်လေး1အမြောက်5ဘယ်လောက်လဲတင်ကားလီ5ပေါ့နော် equation 3အမြောက်6ဘယ်လောက်လဲ63 28ပေါ့ဟုတ်မနော်ကျွန်တော်ဒီလိုတွက်လို့ရတယ်တခါလေတကွက်တည်းမှာလည်းအပေါင်းဆုံးမြောက်စာတခါလေတန်းလို့လို့သားလို့ရတယ်နော်ဒါကမြောက်တာစားတာကြောင့်ကျွန်တော်ဘယ်လိုစားမလဲကို result ထွက်တဲ့နောက်ကွက်ကိုသွား equation ရေး66အစားစားတော့ဒီဆက်လက်လေး6 66ကို6နဲ့စားတော့17ပေါ့နော်ကို result ထွက်တဲ့ကွက်ကို equation ရေး12အစား12ကို6နဲ့စားတော့ဘယ်လောက်လဲ2ပေါ့โอเคနော်ကျွန်တော်ဒါကျွန်တော်တို့ရဲ့အေးဆဲမှာကျွန်တော်တို့အပေါင်းတို့အမြောက်စားလုပ်တဲ့သင်ခန်းစာဖြစ်ပါတယ်โอเคဟုတ်ပြီโอเคဒီသင်ခန်းစာလေးတော့ကျွန်တော်တို့နားလည်မယ်ထင်တယ်ဟုတ်ပြီနော်ကိုယ့်ကိုကြိုးစားပြီးတော့လုပ်ကြည့်ပါဒါအေးဆဲမှာအပေါင်းတို့အမြောက်စားကျွန်တော်တို့လုပ်တဲ့ပုံစံပေါ့โอเคခုကျွန်တော်တို့လုပ်မဲ့သင်ခန်းစာကတော့ကျွန်တော်တို့ဒီမှာပုံစံတိုင်းပဲဖြစ်မယ်အဲ့တော့ကျွန်တော်ဒီပုံစံတိုင်းကျွန်တော်တစ်ချက်လောက်လုပ်ကြည့်အောင်အဲ့တော့ကျွန်တော်တို့ဒီဇာတ်ကွက်တွေပဲရင်ဆွဲလိုက်မယ်ဗျာနော်စင်းနှစ်ကွက်စီယူပါမယ်နော်ငါးလောက်ကနေစယူလိုက်စင်းအော် outside bowler စင်းပြီးရင်မြို့နယ်အမည်ဆလတ်မန် outside bowlerစင်းပေးတဲ့အကြံကိုဆလမန်အောက်ဆိုင်ပေါ်တာပထမကြိမ်3ခုတခုစတမနေပြီးစမ်းနေတို့တစ်နှစ်3အောက်ဆိုင်ပေါ်တာတစ်နှစ်3ရောက်က3ခုဆိုတော့အော်ပေါ်တာမှာပုံလေးမှလည်းပြထားတယ်နော်စကရင်ကပုံလေးမှလည်းပြထားတယ်ကျွန်တော်မမြင်ရလို့ပေးစမ်းနေကလားဆလမန်အောက်ဆိုင်ပေါ်တာဒီလိုမျိုးသွားတာ control tab ကိုနှိပ်ပြီးတော့သွားတာနော် control key ကိုဖိပြီး tab ကိုနှိပ်လိုက်တာနောက်ကတစ်ခွက်အလိုoutside ပေါ်လာနောက်ဆုံးက3ခွက်နှစ်တော့ outside ပေါ်လာအတင်းနဲ့တော့အောက်ကအောက်က all ပေါ်လာပြင်းစနစ်ကျွန်တော် sorry နော်ငိုးပေါ်လာလဲမှားသွားတော့ outside ပေါ်လာဟုတ်ပြီနော်ဒီ tick ကနေပြီးတော့23ဒီက23ခွက်23ခွက်ရဲ့24 25ခွက်ရှိအောင်နော်25တင်နေ3 4 5 6 9 10 11 15ကထားပါရခံမှန်းကြည့်ပဲကျွန်တော်ရေးလိုက်တော့အကုန်လုံးတော့ဟုတ်ပြီနော် Okay အဲ့မှာကျွန်တော်တို့စာရေးမယ်စင်ခုနဲ့အမီအာစင်ပေါ့စာလုံးရေးစာလုံးညာလိုက်တယ်စင်ပြီးမှပဲကျွန်တော်စလုံးနဲ့ညှိလိုက်တော့နော်မျိုးနဲ့အမီညှိရမယ်တခါလေးညှိသွားမယ်ပုံပါပဲနော်တခါလေးညှိသွားမယ်ပုံပါပဲထားလိုက်မယ်နင်ပြင်းပေးတွေ့ရင်တန်ဝေအရင်ပေးအရင်ပေးသွင်းချင် order under ဂျန်ဝေစတမအချိန်ပေးစရာမီအတိုးနဲ့အရင်အပေါ်အကွက်ပေါ့နော်နော်စတမအ
ဂျင်းအပေါင်းအတူကီးဘုတ်ကအပေါင်းလေးပဲယူလိုက်မယ်နော်ကီးဘုတ်ကအပေါင်းလေးယူလိုက်တယ်ပေါင်းအတူမင်းတဲစင်တာမန်စင်တာတခါလေးလောက်အောင်ပါမယ်အမန်စင်တာမင်းတဲစင်တာမန်စင်တာဘီယင်းအရင်နဲ့အရင်ဘာကအတူအော်ဒါအန်တာအဲတူဒီမှာ စကားပြောကြလေတခုရှိတယ်66.66ပြာအမြောက်အမြောက်ကလေကျွန်တော်တို့ဒီကီးဘုတ်ကအမြောက်နေတယ်လို့လို့မြောက်အဲ့အမြောက်ကိုယူခြင်းကျွန်တော်တို့ဒီမှာအင်ဆက်တက်ထဲကိုသွားပြီးတော့အင်ဆက်တက်ထဲကဒီမှာဆမ်ပယ်လေးကိုသွားယူလိုက်ဆမ်ပယ်ထဲမှာအမြောက်ရှိတယ်အဲ့အမြောက်လေးကိုသွားယူလိုက်စောရီကျွန်တော်ပုံနဲ့ကွဲသွားမှာ အမြောက်လေးရှိပြီးရင်ကျွန်တော်တို့ဘာကိုနှိပ်လိုက်လို့ဆိုတော့အင်ဆက်ကိုနှိပ်လိုက်ဟိုဘက်မှာသွားပြီးတော့အမြောက်ပေါ်သွားတယ်ဟုတ်ပြီနော်โอเคအဲ့တော့ပြင်ပြန်ပြီးတော့ပြေးလိုက်ပေါ့ပြင်ပြန်ပြီးတော့ပြေးလိုက်ဟုတ်ပြီနော်အမြောက်ချောက်ဟာဒီတော့ဂျင်းနေမှာ ဘောင်းတက်တဲ့ကမြေတဲ့စန္တာရှင်မြေတဲ့စန္တာနောက်တစ်ခုအပေါင်းဒါအပေါင်းပေါ့နော်ဘောင်းနောက်တစ်ခုပေးဆက်ရမည်ကာလပေးဆက်ရမည်ကာလအောင်ပါနော်အော်ဒါအန်ဒါကကြီးချက်က တဲစန္ဒာမာစန္ဒာတနေ့ဟာရေးမရှိတော့ဟာပြီနော်အဲ့တော့အောက်ကသူတို့ရေးတာ1နှစ်3လေးဆက်နှစ်တီလို့ရေးနေကျွန်တော်ဟိုနေ့ကပြတဲ့သင်္ကန်းတာလို့ပဲ1ရယ်2ရယ်3ရယ်ဒီရေးလိုက်ပြီးရင်1နှစ်3ကိုဆက်လက်မှတ်ပြီးတော့ဒီတောင်းလေးရနေပြီးတော့ဆွဲချသွားလိုက်ဟုတ်ပြီနော်အဲ့လိုပဲအောက်က1နှစ်3လေးဆိုလဲအဲ့လိုပဲ ဒီနာတနေ့တုံးလေးဗောနော်အဲ့လိုမျိုးလုပ်ချင်တယ်ဆိုလဲကျွန်တော်တို့ဒီမှာတည်ရေးမယ်နေရေးမယ်တုံးရေးမယ်အဲ့လိုပဲကျွန်တော်တို့တနေ့တုံးကိုဆက်လက်မှတ်ပြီးတော့ဒီတောင်းလေးကိုသွားလိုက်အဲ့လိုပေါင်းနေပေါင်းအောက်ကိုဆွဲသွားလိုက်အဲပြီးမှကျွန်တော်တို့ဆက်လက်မယ်တဲ့စန္တာလုပ်ရပါဗျာအလဲကြီးချင်တယ်အဲ့တဲ့စန္တာဟုတ်ပြီနော်အလဲကြီးဝါရပေါ့အဲပြီးရင်ကျွန်တော်တို့အမရပူရာပေါ့နော်ကျွန
23 ตองตะตมาติตองเนี่ยตะนาตะนาตะซองลงไปเนาะ23ตองตะตมาติตองเนี่ยตะนาตะนาตองเนี่ยตะซองตองเนี่ยนอกก็ไม่ได้หรอกนะตองเนาะติล่ะดิลิวเปียตนาเปียตัวหอบเนาะอาจารย์เราบ่ฮู้สแลมมาล่ะเราอันนี้มาทองบ้องเนาะมาตะตมานามมาตองเนี่ยตูเลยฮะติง ดิโลโลเลยอ่ะเอาไปนะดิโลโลว่าเอล่ามาเอลูโลบีเอลูโลไล่มาป่ะถ้ามาเนาะจูนตาไล่ไปป่ะนะสัตว์ตรงเปลี่ยนเอล่าไปไอ้ปုံนั้นไล่มาตัวเราก็คอปี้กูแล้วเนาะคอปี้กูไล่ได้พี่ยังอตูก็ตรงนั้นตะตมาเอาล่ะ9 เนี่ยตรงโกเนี่ยตรงนั้นตะตมา9เนี่ยตรงโกโกไอ้โหบักอ่ะ600หาเนี่ย600หาเนี่ยดีกองเนี่ยปองเนี่ยดีกองย่าได้ปုံมั้ยเอาไปเนาะเราจะปองจริงอ่ะเราคุณน่ะมาเต็นหน้าได้มั้ยอีควอชั่นนี้ดีกองปอง
디가마우소리아빠니야디가아나카아나사리제다마토냐네똥고똥냐네똥고호데다메뽀와라잉글리시로이뽀와이리에라오보마루변보진저로보마슬롱오인슬랩맵비인디마포맷베이나레고도와레보노아레윈쥐비로아နေလဲအဲဒါ20အဲ့လိုမျိုးကျွန်တော်တို့ပေါ်သွားလိမ့်မယ်ကျွန်တော်ပြတော့ပေါ်တယ်နော်နော်ဟုတ်ပြီနော်ပြီးရင်တွဲက2000ရှစ်တာထားပါโอเคနောက်တစ်ခုကျွန်တော်ထပ်ပြီးတော့ပြမယ်နော်မတင်ကြီးမတင်ကြီးအားကြီးတတမအဇေတတမတနာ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 လေးလုံးအားလေအဲ့လားဟိုဘက်ကလည်းလိုပဲဆိုတော့ဆက်လက်ပါလိုက်ဟောမဖြစ်ဘူးเนาะဒီမှာ custom ဖြစ်နေတယ်เนาะတချို့တွေကကြောက်လို့ကျွန်တော်ဒီနေရာမှာ custom နေရာမှာကျွန်တော် test ပြောင်းပြီးတော့ရေးလဲရတယ် test ပြောင်းပြီးရေးရင်တတမနောက်မှာတုံထားတွေရေးလို့ရတယ်ဒါပေမဲ့လို့အပေါင်းလုံးအမြောက်စားလုပ်တဲ့ခါမှာ test เนี่ยအဆင်မပြေဘူးဟုတ်ပြီเนาะเนาะကျွန်တော်ဒီမှာပဲ increaseတက္ကစီမဲဝဲယူလိုက်မယ်နော်အဲ့စကဟန်နော啊ตรัวเราสเปซเลชาอยู่ยีได้เนาะจนว่าสเปซชาเนี่ยไม่รู้เปลี่ยนแผ่นละเปลี่ยนแผ่นไปยีจิเอา50ตัตมะตะลุงอปองติงติงติงตูวะตนาตนาอ่า50ตะตมาสเปดตนาตนาตนาไอ้หลุยหลุบไปแล้วป้องโนหมี่ยวซาหลุโลสมมุติถ้าว่าแล้วน้องมาอกงป้องเปลี่ยนเปลี่ยนโลเลยได้เนาะถ้าว่าจะเปลี่ยนจําထားလိုက်50တက်သမားလို့ပဲထားလိုက်ဒီကောင်လည်း50တက်သမားလို့ထားလိုက်တစ်အတိုးဟာတစ်တက်သမားတစ်တက်သမား9 3 8တစ်တက်သမား9 3 8ဟိုလေဒီနှစ်ခုအပေါင်းမနော်အပေါင်းချင်း equation ရေးဒီကောင်အပေါင်းဒီကောင်အနောက်ခေါက်လိုက်အဖြေထွက်တယ်အမ်မြန်မာစာလုံးကိုဆက်လက်မှာ format ပြင်တာလို့ပြီးရင်ကိုကြောင်းနေတဲ့အင်္ဂလိပ်စာလုံးကိုပြန်လုပ်လိုက်အဲ့လိုမျိုးဖြစ်သွားဟုတ်ပြီနော်အဲ့ဒီကောင်းအောင်နောက်ကစာလုံးတောင်းလိုက်50တက်တယ်မနက်မနက်မနက်အဲ့ဒါဆိုရင်50တက်တယ်မ speed တောင်းနေတယ်နော်တောင်းနေအမပင်လာတဲ့ချင်ဟာစင်တတမတို့ညာညာပေါင်းပြီးမှပဲပြင်လိုက်တော့အဲဒီတော့အဲ့လိုပေါင်းတဲ့ခါမှာဖြေမှန်မှုကအဲ့လိုမျိုးပြင်တော့ဒီမှာလေးတာတန်ဘူးကပြောင်းသွားပြီဗန်ဘူးက value ကလုံးဝမထွက်တော့เนาะ value မထွက်တော့အဲ့လိုမျိုးပြဿနာတော့ရှိတယ်အဲတော့အမှန်ရေးမှာပဲဖြစ်မှာအမှန်ကောလည်းကျွန်တော်တို့ဒီမှာတန်တမနောက်မှာကျွန်တော်တို့၃ညမှာပါလာတော့အဲ့ကြောင့်ကျွန်တော်ပြန်ပြီးတော့ဒီနှစ်ခုကိုပြန်ပြီးတော့ပြန်ဖြတ်လိုက်မယ်တ
delete နဲ့ပြန်ဖြတ်လိုက်နော် delete နဲ့ပြန်ဖြတ်လိုက်မယ်ပြီးရင်ကျွန်တော် h နှစ်ခုနေရာမှာ select မှတ်ပြီးတော့50 h 10နေရာမှာကျွန်တော်တို့ test ရေးလိုက်မယ် number ရေးခါ number ပြောင်းကြည့်လိုက်မယ်နော်50 number ပြောင်းလိုက်မယ်ဟုတ်တယ် number ပြောင်းမယ်နော်50တက်တမ3 5 view အဲဒီမှာပြောင်းလိုက်နောက်ထပ်တစ်လုံးထပ်ထူလိုက်ပါ5 view ဒီမှာမှဇလုံးတွေကို format ပြင်တာလုပ်ပြီးတော့okay နော်အဲ့လိုမျိုးလုံးဝတိတိကျကျအဲ့လိုမျိုးလုပ်ပါရတယ်အဓိကတော့ number တွေကို number တွေလို့တော့ပေါ့ဗျာဖြစ်နိုင်မယ်ဆိုတော့ number တွေကိုရေးပေါ့နော် okay နောက်တစ်ခုထပ်သွားကြည့်အောင်58တက်တမ16.143ထားပါတော့တင်ဖြစ်နိုင်မယ်ဆိုရင်ကျွန်တော်ဒီခွက်တွေအကုန်လုံးကျွန်တော်နံပါတ်တွေလောက်ထားအောင်ကောင်းမယ်နံပါတ်တွေလောက်ထားအောင်ကောင်းမယ်ဟုတ်အင်္ဂလိပ်စာလုံးတွေဖြစ်သွားရင်မြန်မာစာလုံးမပေါ်ရအောင်မြန်မာစာလုံးပြီးမှရေးလိုက်မနိဒီမှာမြန်မာစာလုံးကို select မှ format ပြင်တာပြီးတော့ကျွန်တော်အကုန်လုံးကိုလိုက်ပြီးတော့လုပ်လိုက်ရင်ဒါမြန်မာစာလုံးတွေအကုန်ဖြစ်သွားမှာဟုတ်sorry ကျွန်တော်ရင်ရင်နဲ့နံပါတ်ကိုဟုတ်တယ်လေမနိမဆလုံးဆလမ်မ format ပြင်တာအကုန်လုံးဆလမ်မလိုက်ဒါဘာမှမရှိပြီမအကုန်လုံးထောင်ပေါင်းနေရာပေါင်းနေပြောင်းလိုက်ပြီနော်ဒသမဒက်စီမယ်လေးထပ်တိုးလိုက်လို့ရတယ်โอเคโอเคเออဖြတ်မယ်နောက်တစ်ခုက26.143ဘယ်နှလုံးလဲနှလုံးအဲ့လိုပဲအိုက်ကွန်ဟိုဘက်ကို copy ကူးမယ်ဆိုတော့ဒီလိုမျိုးလေးပွားလိုက်ပြီး5.3451ဟုတ်တယ်နော်5.3451ဒီနှစ်ခုပေါင်းမယ်ဆိုရင်ဖြစ်တာဟောဒီကော2008ကပေါင်းလာမှာခုနှစ်ခု equation ရေးပြီးရင်ဒီကောင်ပေါင်းဒီကောင်အနားခေါ်လေ13.1857နော်ဒီလိုမျိုးလုပ်ထားရင်တော့မှကျွန်တော်တို့ဒီကဇရာမကြောက်ဘူးနော်ဘာလို့ဆိုစပီဒ်တွေကွာနေအဲ့ဒါလုံးဝအဆင်မပြေဘူးအဲ့လိုမျိုးလုံးလို့မရဘူးအဲ့လိုမျိုးလုံးလို့ရတာတော့ရတယ်အဲဘယ်လိုပြောမလဲဒါစနစ်မကြောက်ဘူးလို့ပြောချင်တာပေါ့နော်ဒါစနစ်လုံးဝမကြတဲ့ပုံစံပေါ့နော်ကျွန်တော်လုပ်တဲ့ပုံစံမှာတော့စနစ်ကြတယ်ဟုတ်ပြီနော်โอเคအဲ့ဒါမှကိုလုပ်ချင်လို့လုပ်လေအဲ့တော့အဲ့လိုမျိုးလုပ်လို့တော့မလို့ကျွန်တော်တို့ဒီအပေါင်းလုံးအမြောက်စားကိုအလွယ်တကူနဲ့ကျွန်တော်တို့လုပ်လို့ရတယ်ဟုတ်ပြီနော်โอเคအဲ့တော့လချက်တော့ကျွန်တော်ကြိုးစားပြီးတော့လုပ်ကြည့်ပါ။နော်ဒီသင်ခန်းစာကတော့ကျွန်တော်မြန်မာအခရာတွေကိုကျွန်တော်တို့အပေါင်းနှုတ်အမြောက်အစားလုပ်တဲ့ပုံစံလေးကျွန်တော်ပြောတာဖြစ်ပါတယ်။ဟုတ်ပြီနော်။ Okay အားလုံးကျေးဇူးတင်ပါတယ်။အင်္ဂလိပ်ညောင်းလာမယ့်သင်ခန်းစာမှာတွေ့အောင်နော်။ဒါမဲ့အင်္ဂလိပ်ဟိုအပေါင်းနှုတ်အမြောက်အစားလွယ်တယ်။ဘာမှစလုံးအပေါင်းနှုတ်အမြောက်အစားနည်းနည်းခက်တယ်။အားမလို့နော်။ Okay